လောကကြီးကတကယ်ရှုပ်ထွေးရဂေးချင်းလေးတစ်ပုတ်နဲ့နားယူလိုက်ရအောင်ဝါရကဲရဂေးချင်းတဲ့မှာစီမျောရတာအပြစ်တွေကင်းပါတယ်ရဂေးချင်းများကိုဟစ်အော်ရတာစိတ်ချင်နှစရာပဲလောကကြီးကတကယ်ရှုပ်